มิงลาวาเช่นที่นี่มาแล้ว attacking and taking สุดเลยจังโอ้เปียบไปตัวมาพี่ป่าเลย Royal Fox สุดเลยจังเลยโอ้เปียบไปจะไม่แม้ที่นี่เช่นสิ่งไม่เปลี่ยนได้ด้วยจังมันเป็นจารุเช่นสับปีเปียบไปบวกด้วยสีเส้นสีไปเลยถ้าสรุปเช่น attacking and taking สุดเลยจังเลยโอ้สาลัยใจยาทีมาอย่าท้าเลยสีไปเลยอย่าท้าเลยตอนไหนเนี่ยกว่าเดียวโคตรในเรื่องว่าดูที่ยามเนี่ยวิวมาเปียบไปตัววิพีบาร์เลยตัวไหนเนี่ยกว่าเดียวอับปางละขนาดปงแสนที่ไปยังสกุลีชาไทยเนี่ยพีบาร์เลยถ้าสรุปเช่นแต่พัดดูเย่ยังไปเย่อันไหนเนี่ยยิงเลยอ่ะตัวไหนเนี่ยจะบอกมายาวหลังเลยส่วนบริเวณเนี่ยพีตัวมันเลยตัวไปใส่ท่อเนี่ยแรงจังบอกว่าแต่พัดดูเย่อาการว่าจะเนี่ยลาบีว่ายาวนี่เลยถ้าสรุปเช่นที่อย่าท้าเลยอ่ะที่มีโอ attacking ได้ใครท้าเลยลูกส่วนไหนมาเลยattacking and taking ဆိုတဲ့အတွက်ကြောင့် taking ဆိုတာမြန်မာလိုပြောမယ်ဆိုရင်စားတာပါတကောင်နဲ့တကောင်စားတာပါကြားကစားတဲ့သူတွေဆိုလို့ရှိရင်စားမယ်ဆိုရင်တကောင်ကတကောင်ကိုစားလိုက်တဲ့အခါမှာဒီလိုကြော်ပြီးတော့စားရပါတယ်ပြီးတော့မှတစ်ဖက်လူရဲ့အကောင်လေးကိုယူလိုက်ရပါတယ်ဒါကစားတာပေါ့နော်ဒါမဲ့စစ်တူရင်မှာကျတော့အဲ့လိုမဟုတ်ပါဘူးစားတဲ့အခါကျဘယ်လိုစားရလဲဆိုရင်ဒီရထားလေးကိုကိုင်မယ်ကိုင်ပြီးလို့ရှိရင်ဒီနင်းလေးကိုဒီလိုမျိုးစားလိုက်မှဖြစ်ပါတယ်ဒီလိုမျိုးကြော်ပြီးတော့ခြားစရာမလိုပါဘူးစားပြီးတော့စားကစားမိမိအကောင်ကတစ်ဖက်အကောင်ကိုစားရမယ်ဆိုလို့ရှိရင်စစ်တူရင်ရဲ့စင်းချင်းစီကန်းနေအရာမိမိရဲ့အကောင်ကိုပဲအရင်ဆုံးကင်ရပါမယ်ဒီအကောင်ကိုစားမဲ့အကောင်မိမိအကောင်ဖြစ်တဲ့ရထားလေးကိုအရင်ဆုံးကင်ရပါမယ်ရထားလေးကိုကင်ပြီးတဲ့အခါကျမှဒီမြင်းလေးကိုဒီလိုမျိုးစားရပါမယ်စားတဲ့အခါမှာလက်နှစ်ဖက်နဲ့စားလို့မရပါဘူးဒီလိုကင်နေဒီလိုယူရဲဒီလိုလှုပ်လို့မရပါဘူးတစ်ဖက်ထဲနဲ့စားနိုင်နေဆိုလို့ရှိရင်တော့အကောင်ဆုံးပါပဲဒီလိုမျိုးပေါ့နော်ဒါမျိုးလေးစားမှအဆင်ပြေမှာဖြစ်ပါတယ်ပြီးတော့ဒီကောင်အရင်ကင်ပြီးတော့မှဒီလိုမျိုးခြတာမျိုးလည်းမရပါဘူးရထားဟုတ်ပဲအရင်ကင်ရပါမယ်ကင်ပြီးတော့ဒီလိုမျိုးစားမှစားလို့အမှန်ကန်ဆုံးနည်းလမ်းဖြစ်ပါတယ်ဒါဆိုလို့ရှင်နောက်ထပ် position တစ်ခုပြပေးပါမယ်နောက်ထပ် position မှာဆိုလို့ရှင်အနေရောင်ဘယင်မာလေးရှိမယ်အဖြူရောင်ဘယင်မာလေးရှိမယ်အနေရောင်ဘယင်မာဆိုလို့ရှိရင်သူသွားနိုင်တဲ့လမ်းကြောင်းတွေကအပေါင်းလက္ခဏာပုံစံနဲ့သွားလို့ရတယ်အမြောက်လက္ခဏာပုံစံနဲ့သွားလို့ရတယ်ဒါကြောင့်ဒီဘယင်မာသွားနိုင်တဲ့လမ်းကြောင်းတွေကဆိုရင်ဒီတလျှောက်ရဲ့ဒီတလျှောက်ရဲ့ဒီအနေရောင်တလျှောက်ရဲ့ဒီအနေရောင်တလျှောက်ရဲ့ပေါ့နော်ဒီဘယင်မာလေးသွားနိုင်တဲ့လမ်းကြောင်းကလည်းအတူတူပါပဲဒီလိုမျိုးအပေါင်းလက္ခဏာပုံစံသွားနိုင်တယ်ဒီလိုအမြောက်လက္ခဏာပုံစံသွားနိုင်တယ်ဒါဆိုရင်ထူးဆန်းနေတာတခုကသူတို့တွေကတကောင်ရဲ့လမ်းကြောင်းပေါ်မှာတကောင်ကရောက်နေခြင်းဖြစ်ပါတယ်။ဒီနေရာမှာထူးဆန်းစိတ်ဝင်စားစရာကောင်းတာတခုရှိလာပါပြီ။ဘသူကဘသူ့ကိုစားနိုင်နေပေါ့နော်။ဒါဆိုရင်ဘလို့ဖြေရမလဲဆိုရင်အလှဲကျနေတဲ့သူကစားနိုင်ပါတယ်။အဖြူအလှဲဆိုလို့ရှိရင်အဖြူရဲ့ဘယင်မအနက်ရောင်စားနိုင်မှာဖြစ်တယ်လို့အနက်ဘယင်မအလှဲဆိုလို့ရှိရင်လည်းအနက်ဘယင်မအဖြူဘယင်မကိုစားနိုင်မှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်အနက်ဘယင်မလေးအလှဲလို့ထားလိုက်ပါတော့เนาะဒါဆိုလို့ရှင်အနက်ဘယင်မာလေးကဒီဖြူဘယင်မာလေးကိုဒီလိုစားနိုင်တာအကယ်၍အဖြူအလှဲဆိုလို့ရှင်လည်းအဖြူဘယင်မာလေးကအနက်ဘယင်မာကိုစားနိုင်ပါတယ်ဒါဆိုရင် position ဒုတိယတစ်မျိုးကိုတည်သွားပြီဖြစ်ပါတယ်နောက်ဆုံး position ကိုပြပြပေးပါမယ်နောက်ဆုံး position ကတော့ခုနလိုပါပဲရထားလေးရှိမယ်ရထားရဲ့လမ်းကြောင်းပေါ်မှာမြင်းလေးရှိမယ်ပုံးလေးရှိမယ်ဒါဆိုလို့ရှင်ဒီရထားလေးရဲ့ပိုင်ဆိုင်ထားတဲ့အကွက်ကဒီတန်းလုံးဖြစ်ပါတယ်ဒါပေမဲ့သူ့ရဲ့လမ်းတဝက်မှာမြင်းလေးရှိနေပါတယ်။သူက X-ray လိုမျိုးဖောက်ထွက်သွားတဲ့နှိုင်စွမ်းမရှိပါဘူး။ဒီမြင်းဟာဆိုလို့ရှိရင်ငံရိုင်းတစ်ခုလိုမျိုးဒီပွန်းလေးကိုကာထားပါတယ်။ဒီရထားကကြော်ခွတ်ပြီးတော့ဒီကောင်ကိုလာပြီးတော့တိုက်ခိုက်စွမ်းမရှိပါဘူး။တိုက်ခိုက်နှိုင်စွမ်းမရှိပါဘူး။ဒီတိုက်ခိုက်တဲ့ attacking လောက်ထားတဲ့ဆိုတာကဒီရထားကဒီမျိုးဝယ် attacking လောက်ထားခြင်းဖြစ်ပြီးတော့ဒီပွန်းလေးကိုတော့ attacking လောက်ထားနှိုင်စွမ်းမရှိပါဘူး။ဒါကြောင့်သူစားနေဆိုရင်ဒီမြင်းကိုပဲစားနိုင်ပါလေဒီပွန်းလေးကိုမစားနိုင်ပါဘူးပိုပြီးရှိအောင်ပြပြမယ်ပြပြပေးရမယ်ဆိုလို့ရှိရင်เนาะဒီမှာတန်းရအကွက်ကလေးတွေကသူပိုင်ဆိုင်ထားတဲ့အကွက်ကလေးတွေဖြစ်ပါတယ်သူ့ရဲ့လမ်းကြောင်းပေါ့เนาะလမ်းကြောင်းလေးဖြစ်ပါတယ်ဒါပေမဲ့ဒီမြင်းရှိနေတဲ့အတွက်ကြောင့်သူ့ရဲ့ပိုင်ဆိုင်မှုတွေကဒီနှစ်ကွက်ကအကျုံးမဝင်တော့ပါဘူးအကယ်၍ဒါမြင်းမရှိဘူးဆိုလို့ရှိရင်เนาะဒီအကွက်တွေကသူပိုင်တဲ့အကွက်တွေဖြစ်မှာပါဒါကြောင့်သူအခုချိန်မှာစားမယ်ဆိုလို့ရှိရင်ဒီမြင်းကိုပဲစားနိုင်မှာဖြစ်ပြီးတော့ဒီပုံကိုစားနိုင်မှာမဟုတ်ပါဘူးစားမယ်ဆိုရင်မိမိရဲ့အကောင်အရင်စကင်မယ်ကင်ပြီးတော့ဒီလိုမျိုးစားရမှာဖြစ်ပါတယ်လက်တစ်ဖက်တည်းသုံးပြီးစားနိုင်ရင်အကောင်ဆုံးဖြစ်ပါတယ်ကလေးတငယ်တွေကလွယ်လို့ပေါ့เนาะ
ี่ยวซ้ายเด็ดขามาเล่นนักเล่นนักแพ้เนี่ยกองนักกองกลายเป็นว่าซ้ายอันนี้มันเลวยาบ่าวถ้าสุดท้ายสายสิ่งนี้กันที่แกโอ้ก็เนาะยังไงเด็กสาวเราไม่สูรุ่ยเองรู้ว่าแต่สิ่งนี้กันเว้ยคิดไปมิมิอ่ะพัฒนาเช่นเส้นเนี่ยเนี่ยพี่ออกกระซ้าไม่สูรุ่ยเนาะที่เราที่จริงจะเสียมันรู้อ่ะบ่าวอารมณ์แม่จะจุดจะมาเลยที่นี่เราที่เราเว้ยคิดไปเช่น